Don't show on my face! ကြိုက်တဲ့ရာယတီပဲဒီနေ့ကျစားဆောင်မှုများကိုပြန်လည်ဖြည့်ချင်းပေးမယ်အကောင်းဆုံးရာယတီဒီအိမ်မှာတေးမရှိတယ်နော်တကယ်လို့အဲ့တေးမထွက်လာကျွန်တော်ဘယ်လိုလုပ်ရမလဲဗျမင်းကဒီမှာဆရာကြီးတယောက်လုံးပါတယ်ဘာကြောက်စရာလို့လဲအဲ့တေးမတော့တစ်ခါအမောက်ချိန်ပလိုက်မယ်ပါလားကွာမင်းကငါပါလာတော့တေးမကိုကြောက်နေတော့လားအဲ့လိုမဟုတ်ပါဘူးဆရာကြီးဆရာကြီးပါလာတော့ကျွန်တော်မေ့သွားလို့ပါဗျဟဲ့။တီဟာ။မင်းဒီကိုဘာလာလောက်တာလဲ။ဟမ်။ Sorry တင်ကြီး။ဟာလည်းဒီလိုမလုပ်ချင်ပါဘူး။နောက်မှာတခြားနေလည်းမရှိတော့ဘူး။ဒါရီကမင်းမေကြောင့်ဖြစ်ရတာကွာ။အဲ့တော့မင်းမေဆိုအပြစ်တင်လိုက်တော့ကွာ။ဟဲ့။မင်းဘာစကားပြောတာလဲကွာ။ဟဲ့။ဟဲ့နေ။ဟဲ့ဘာလုပ်တာလဲလို့ပြောနေ။ဟဲ့ကွာ။ဟဲ့နေဘာလုပ်တာလဲ။ဟဲ့ဟဲ့ဟဲ့ကွာ။啊别啊你老啊啊啊要这样来来来我嘿啊啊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 啊Yeah.
ยอมละเลยอ่าเยอะจังจ้าเมจิเมอีเยสกะบ่สะไปบ่เอตะมีกูเป็ดสะไล่เมตะโคกะขะนะเป็ดสะนี่โอเยเล่อ่ะเมยูยู จิเมย์ดีมาอเมย์ก็ตุ้ยมิดีล่ะฮะจิเมย์เนี่ยยูเนี่ยဝင်လာတယ်อ่ะမတွေ့မိဟာဒီလိုဒီလိုအမေကိုဒီမှာမရှိတော့ထောက်တိုက်ပြီးထင်တယ် ชาบะชาบะฮ่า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